ติดดีบ่เนาะโหลคนนี่แหละล้วยขอรู้บ่เนาะแต่ด้วยขอบ่กูเราย้ายแซ่บ่สิอ่ะบ่รู้ตู้รู้ตาขอกูเราไม่ย้ายแต่ตู้รู้ตาขอแน่ไฟติ้งก็ปูพี่รอตองอยู่แล้วเว้ยนะแล้วทุกคนปูพี่รอกุญญาใส่ย้ายมั้ยเหรอเราเทรนน่ะบ่ดิถ้าเราอธิบายล่ะดิตัวมารู้หาตาสว่าหลอกจริงเราไม่ย้ายล่ะกุญญาใส่ครับไอ้ด้วยเฉยอยู่อ่ะมั้ยตัวคุณเปลี่ยนเซนน่ะรู้တော်မြတ်အခုဆိုရင်လည်းဘယ်အားပဲကြည့်ကြည့်ပါဒါပေမဲ့အရှင်မင်းဟောပြတဲ့အခါကျတော့ဒါမျိုးဒီတာတစ်ခုရဖို့အရေးอ่ะဘုရဲဟာတာတို့ဘယ်မှာလို့ဆိုတာကအခုစကားပြောအခုရှိရပါညပြောလို့ရတယ်ဒီ fighting တန်းတော့ကျွန်တော်ကဝင်ပြန်စင်းရတာရှိတယ်အမားတာရှိတယ်ပြတာအမြင်တို့တွေမရဘူးเนาะအဲ့ဒါလည်းရှိပါတယ်အခုဖြစ်ကြည့်ကြတော့ကွာဒါဇလန်းတွဲလေးတွေကလည်းအရန်ကိုများလာတယ်လေအခုတို့အနေနဲ့ကြတော့ဒီဇလန်းတွဲလေးတွေကိုအခုအနေနဲ့အမြင်လေးပေါ့ကောင်းပါတယ်ဘယ်လိုဆိုသူတို့ရိုက်နေကြတယ်သူထရိုက်တာတွေရောနောက်တစ်ခုကမင်းသားတလေးတွေတော်တော်များကျူစားကြပါတယ်နောက်ထပ်လာဇလန်းတွဲလေးတွေတော်တော်ကောင်းပါတယ်အားရပါတယ်ဘာလို့ဆိုတော့ဟိုကိုရီးယားတက်ကြီးသွားပါလေဒါသူတို့အနေနဲ့ကငယ်ရွယ်ပြီးတော့ဇလန်းတွေအခုမျိုးရိုက်တာဖန်တီးပြီးတဲ့ဆိုတော့သူတို့လုံနိုင်ရင်လုံနိုင်တော့နိုင်မရပါဘူးအဲကျွန်တော်တို့တော့သူတို့လူတွေအတက်ခါကခေါ်ရင်တော့ရိုက်ပါပါဒါပေမဲ့ဟိုညိုကိုရိုက်ချင်ပါတယ်တော့တပြုတ်လို့မဟုတ်ပါဘူးနော်အဲ့ခါကျတော့အခုသူတို့ထွက်တဲ့မြားကားတွေဘယ်သူပဲဖြစ်ဖြစ်ကျွန်တော်တို့ကတော့အားပေးပါတယ်ဒါပေမဲ့ကောင်းလဲကောင်းပါတယ်အဓိကကတော့တိကျဆောင်ဟိုကိုရီးယားနဲ့ဒီအောက်ဘဝနေလာတယ်ဆိုတော့သူတို့လည်းဖြစ်စေချင်ပါတယ်အချိန်မှမင်းသားတက်လည်းဖြစ်ဖို့ကအလွယ်ဦးလေးနော်နောက်ကဟိုဟာတာကားနဲ့ဟိုကပြောမှဆိုပြည်တော်ရေးစက်ကားတွေရာအခုချိန်မှာရန်ပေါက်ပြီးဖိုက်တင်ကားကြတော့ပြောမှဆိုမိသားစုတွေရာလည်းတိတ်မထွက်လာဘူးဟုတ်တယ်ဟုတ်တယ်အခုအနေနဲ့ရောအဲ့ဒီအပေါ်လေးဆိုတော့ဒါကတော့သူကရည်စည်းချောင်းတိုက်တဲ့ဘောမှာရှိတာပေါ့ဒါမင်းလေးကိုဒါမင်းဘာပဲရိုက်ရိုက်ပါဟိုဘိသက်ကတော့ကြည့်ကြမှာပါပဲဟာတာရဲ့ထွမ်းမာရဲ့ဖိုက်တင်ရဲ့လို့မဟုတ်ပါဘူးထွက်လာပြီးရိုက်ပြီးဆိုမှတော့ကိုရီးယားဥမာခံခွင့်နဲ့ရိုက်တယ်ဗျာအဲ့ဒါကိုဟိုကြိုက်တဲ့ဘိသက်ကတော့ရှင်းရှင်းပါဘူးအဲ့မဲ့အစ်တည်ရိုက်မယ်ဆိုရင်တော့အဓိကပေါ့ပြောမယ်ဆိုတော့ဇလန်းနဲ့ဒီ fighting ဒီ fighting မှုတွေကောင်းရင်တော့ပိုကောင်းလာဘူးနော်။ဒါသာအစ်တည်တယ်ဆိုမှလည်းသူကဂျုံနေပါတယ်အခုကစ်တွေပါတယ်တော်တော်ကောင်းတဲ့နေတိုင်းလည်းရှိပါတယ်။ဒါပေမဲ့အဲ့လိုများတော့အခုလိုမျိုးအရင်လိုထုတ်ရိုက်ဖို့ကမလွယ်နိုင်ဘူးလေ။ဟောဘာတို့လူချမ်းတွေကလည်းတော့မင်းများအခုဟောဖြစ်တဲ့ခါကျတော့မလုံနိုင်ပါလေဆိုတော့ဒါပေမဲ့တော်တော်များများရပါတယ်သူတို့အကုန်ကလူချမ်းတွေကတက်ကြည့်တယ်ဆိုရင်ထိုးနိုင်ပါတယ်လုံနိုင်ပါဒီဘက်ကကျွန်တော်တို့မင်းသားတွေဒီဘက်ကစိုက်နေတာလားအာမရိုင်းတူတော့ဖြစ်ပြီးလားတော့ကြပါတယ်ဟိုအဲ့လိုမျိုးရိုက်မယ်ဆိုရင်လည်းကောင်းပါတယ်အာအပြီးမှာပါတယ်ဟုတ်တယ်ဒါဖိုက်တင်ကားရိုက်မယ်ဆိုရင်ကျတော့ပြောမယ်ဆိုဒီကိုယ့်အကိုပဲထုတ်ပြီးတော့ရိုက်ကြတာမျိုးတွေကပုံများတယ်လို့ထင်ပြီးတယ်သူအဲ့ဒါကတော့အရင်တော့ကတော့ဟုတ်တယ်အခုကတော့အဲ့လိုမျိုးထုတ်ရိုက်ဖို့ကလည်းမလွယ်တော့ဘူးဆိုတော့ကုန်ရစီကပူများတယ်ဟာသားရဲ့ဒွမ်မာရဲ့ပူများတယ်ဘာလို့ဆိုတော့ तू ကတော်တော်များသုံးရတာလူချမ်းဆိုလူချမ်း effect အကုန်လုံးကဆိုတော့ကို fighting ကပူပြီးတော့တောင်းပြီးတော့လက်ဝင်တယ်နောက်တစ်ခုကပူပြီးတော့ကုန်ရစီများမယ်လို့ကျွန်တော်ထင်တာပေါ့လေဒါကျွန်တော်တို့အထင်ပြတာပါဒီဒွမ်မာတို့ဟာသားတို့ဆိုတော့အဲ့လိုကြီးကျွန်တော်မများတော့ကုန်ရစီကအဲ့တော့အချင်းယူရမယ် तू ကဝင်ပြန်စင်တာတော့တော်မြမအခုဆိုရင်လည်းဘယ်အားပဲကြည့်ကြည့်ပါဒါမှမဟုတ်အရှင်မင်းဟောဖြစ်တဲ့အခါကျတော့ဒါမျိုးဒီတာတစ်ခုရဖို့အရေးอ่ะဘယ်လိုဟာတာတို့ဘယ်မှာလို့ဆိုတာကအခုစကားပြောအခုရှိရပါနဲ့ပြောလို့ရတယ်ဒီ fighting တန်းတော့ကျွန်တော်ကဝင်ပြန်စင်းရတာရှိတယ်အမားတာရှိတယ်ပြဿနာအမြင်တို့တွေမရဘူးเนาะအဲ့ဒါလည်းရှိပါတယ်တိတ်တူပေါ့เนาะဘယ်လိုခုနေလဲလက်တွဲခေါ်ဖို့ပေါ့เนาะလက်တွဲခေါ်ဖို့ကိုယ်ရိုက်ဆံမရှိတာဘယ်သူလို့တော့ခေါ်ကိုယ်တော့မရိုက်တဲ့သူလို့တော့ပုံနဲ့ဘယ်လိုဖြစ်ဖြစ်ပါအခုကြိုးရင်ဆိုရင်တော့အလိုမျိုးပေါ့ဝါသနာပါလို့ရှိရင်တော့ကျွန်တော်တို့နဲ့ရိုက်တွေ့ရခါကြတော့ခေါ်ခဲ့ထည့်ပေးတာပေါ့နော်ဟိုသူကအခုအမပြောသလိုပဲခုနကလေးကကားကားကို fighting ထုတ်ရိုက်ဖို့ဆိုတာလည်းမလွယ်တော့ဘူးနော်ဒါ video လည်းမဟုတ်ဘူးအခုလည်းဇလန်းတူပြီးတင်ရိုက်မှာပဲရမှာအဲဇာကားကားကိုလည်းကောင်းအောင်မြည်လို့ပြရအောင်အခုကဟိုကုန်ကြစိတ်ထဲအချိန်ရပုံပြီးတော့ပူပြရတယ်ဒါတေချာမပြည်ပြင်းလည်းမကောင်းဘူးလေတော့အဲဒီကောင်လေးကလည်းဘလောက်ကြီးချင်းချင်းမှလည်းကိုယ်လည်းမသိဘူးအဲ့တော့တော်တော်များများဟောပြရပါလေတော်တော်ဒီရိုက်ဖို့အတွက်ကတော့စဉ်းစားမှာပါ तू ကရိုက်ထုတ်ရိုက်မယ်ဆိုရင်တော့ तू အဲ့ဟာစကားအစ်စ်ပြောပြီးတော့တေချာလုံးမရမှာမရအောင်အဲ့လိုမျိုးရှိတယ်
ပဲပါဒါဝင်တော့ကိုကိုအရင်ကနေရောအပေးနေရပြိတ္တကဘောနော်ကိုဆက်လက်အပေးလို့ရရောကိုရဲ့နောက်ခုဆက်လုပ်နေရရှိတဲ့ဥပညာလူချောင်းလူချောင်းရှိနေတယ်ပြောပုံဆက်တာတွေကျွန်တော်တို့ဇေတုနဲ့တိုင်အားပေးခဲ့တဲ့ပြိတ္တတွေကိုကျေးဇူးတင်ပါတယ်အော်နောက်ရှိနောက်ထပ်လာမယ့်ကားတွေကိုလည်းအားပေးပါအောင်ပြောချင်ပါတယ်။တော်တော်စီတော့ကျွန်တော်တို့ကကားရိုက်တော့မရှိသေးဘူးပေါ့။ပွဲတွေပဲလိုက်စုပေးနေရတာပါ။အဲ့တွေရောက်တဲ့နေရာရောက်တဲ့အရာမှာရောက်လို့ရှိရင်လည်းပြည့်တဲ့အားပေးပါအောင်ပြောချင်ပါတယ်။ကျေးဇူးပါ။ကျေးဇူးပါ။